ကောင်းစဉ်အနေထားမှာအခုဒီကပေါ့နော်ဆရာဦးမြအေးတို့ဒီကဘာလို့ကဒေါရီမောရီနဲ့ခါတယ်ဆွေးနွေးနေကြတာတွေ့အဲ့တော့အဲ့လိုဒေါရီမောရီနဲ့ဆွေးနွေးနေကြတာကိုကြည့်ချင်းအပြင်ဒီအမျိုးသားပြန်လဲတင်းမြန်ရေးဆိုတဲ့ကိစ္စကြီးကဒါပို့ပြီးတော့နီးလာမှာလားဆိုတော့အဲ့ဟာလေးကိုလည်းဟောခုပေါ့နော်နောက်တစ်ခုကတော့ဒါအခုဒီ88ရေခင်းကာလမှာဒီတိုင်းပြည်ကပေါ့เนาะဒီမတိမငြိမ်ဖြစ်ခဲ့တဲ့ဥစ္စာကိုဒီမြန်မာနိုင်ငံရဲ့တမိုင်းမှာပေါ့เนาะမှတ်တရတမိုင်းဝင်ကြီးဖြစ်နေပေါ့เนาะအဲ့တော့ဘယ်လိုဆောင်ဘာဖြစ်လို့ဆန္ဒပြကြလဲဆိုတော့လေဒါလူတွေကတခါတည်းစီးဝါးရေးတွေချွတ်ချုံကြအကုန်လုံးထိမ့်နိုင်သိမ်းမရအောင်လို့ဘဝတွေပျက်စီးရမယ်ဟာအဲ့လိုပုံစံမျိုးတွေဖြစ်နေတဲ့ခါမှာဒါတမတော်အနေနဲ့လဲဒါဝင်ပြီးတော့ထိမ့်သိမ်းပ
တော်ကြီးကဒီညမာလေးပါဆိုပြီးတော့တည်တည်ချာချာဒဲပစ်လိုက်သလားကျွန်တော်တို့တွေကကျွန်တော်တို့ရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်ပေးနေတဲ့တပ်မတော်ကိုကျွန်တော်တို့ကအမိဖာနေနဲ့ထားတယ်မိဘတယောက်ကဆုံးမတယ်အဲ့ဆုံးမတဲ့မိဘကပြန်ပြီးတောင်းပန်ရမှာလားအဲ့တော့အဲ့တော့ခုနအပြည့်အစုံမိသွားတဲ့မိကုန်းတွေရှိပါတယ်တို့ပြောသွားတဲ့ဟာတွေလည်းရှိပါတယ်အခုသုံးသက်ချက်ပြီးချင်လို့ရပါတယ်မိမမိသွားတဲ့မိကုန်းတွေမှာနိုင်ငံရေးဆိုတာကကိုယုံကြည်ရဲ့ဟာနိုင်ငံရေးဆွေးနွေးပွဲတွေဆိုတာတစ်ချက်လုံးကျွန်တော်တို့ပြည်သူတွေကယဉ်ပါလာတာအထက်ကမိဒါလို့ဆိုဟုတ်ကဲ့ဆိုတဲ့ဘုံကလည်းယဉ်ပါလာတာဖြစ်တယ်ကျွန်တော်တို့နိုင်ငံရေးသမားတွေမှာကိုယ့်ရဲ့ယူဆချက်ထင်မြင်ချက်ကိုကြည်သည်ဖြစ်စီငယ်သည်ဖြစ်စီကျွန်တော်တို့ကအားနဲ့မန်နဲ့ပြောတတ်ဆွေးနွေးတတ်တယ်ဒါနိုင်ငံရေးသမားတွေတဘာဝဖြစ်ဒါဝေဖန်ရင်းနဲ့ကိုဝေဖန်ရေးဆိုတာနိုင်ငံရေးသမားတွေအသက်ဖြစ်တယ်ကျွန်တော်သီအိုရီအများကြီးမရွတ်တော့အဲ့တော့အဲ့လောက်နားမလဲအတွက်ညီမမေကွန်းကတော့လည်းပဲရှင်းပြချင်ပါတယ်ဒါတစ်ချက်ပြောတယ်ညီမမေကွန်းနဲ့ကလည်းထပ်ပါသွားပါလေပြည်သူတွေကစောက်ဝနေရေးကြက်တဲလို့ရှစ်လေးလုံးယူလောက်ခဲကြတယ်ဆိုတော့ပါပါတယ်ဟုတ်တယ်ဒါဆိုစောက်ဝနေရေးကြက်တဲအောင်နိုင်ငံရေးရဲ့အသက်ဟာပြည်သူလူထုရဲ့စောက်ဝနေရေးဖြစ်ပါလေစောက်ဝနေရေးကိုဖော်ဆောင်တာဟာနိုင်ငံရေးစနစ်ဖြစ်ပါလေဒါဆိုလို့ရှိရင်အဲ့ဒီကာလကပြည်လူထုရဲ့စောက်ဝနေရေးတွေမွန်းကျက်ကြက်တဲပြီးဒုက္ခတုတ်ခရောက်ခဲ့တဲ့ဟာကိုဘယ်စနစ်ကဖန်တီးခဲ့လဲဆိုတဲ့ဟာအဖြေရှိပြီးသားပါရှစ်လေးလုံးတမိုင်းဟာအလကားပေါ်လာအဖြေရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါဒီတမိလေးကိုတဲ့တဲ့ပြစ်တာမဟုတ်ဘူးဆေဟာလေတစ်ဆက်လေးပြောပါမယ်အကယ်၍များကျွန်တော်တို့ရဲ့သားချင်းဖြစ်လို့အသားလေးကိုစိတ်ကြည့်လို့နာတတ်တယ်ဆိုရင်ကျွန်တော်ထင်ပါဒီနေ့ဒီချိန်မှာဒီစကားပြောလိမ့်မယ်လို့ထင်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူး